ကျွန်တော်တော်တော်အလူမြာကတမလူသိတယ်ပဲဗောနော်အလူမြာကတမတော်တော်များများနဲ့ဒီဇက်လန်းကိုအားဆိုင်ထားတယ်ဇက်အင်ရလည်းကျွန်တော်တို့ညီကိုညီယောက်ကလွန်ခဲ့တဲ့ဒီဇက်ကနှစ်နှစ်လောက်တည်းကွာဒါတတိတဲပြီးစပြီးတော့ဒါဟိုတိဖြစ်ထားတာဗောနော်ပုံကျန်းဆွဲထားတာအခုတော့ပုံချောအဆင့်ရောက်ပြီကျွန်တော်မနေ့ပြန်စပြီးတော့ရိုက်အသက်သွင်းတော့မှာဗောနော်အဲ့တော့ဒီဇက်လေးကလည်းတမယူးချက်ဆန်မဟုတ်ပါဘူးဒါမီးယားဆန်ဆန်နဲ့ကျွန်တော်တို့တော်တင်းဗောနော်ပိတက်ကြည့်ကောင်းမဲ့ကျော်ပြေမှုရတ္တကိုပေးနိုင်မဲ့ဇက်မျိုးလေးအဖြစ်ကျွန်တော်တို့မယူးတန်းဆန်တူတော်ဇာလေးအဖြစ်ဖန်တီးအားထိုက်ထားပါတယ်ဟုတ်သို့လူကကျွန်တော်ပါပဲဟိုတရားမင်းညီမျိုးထုတ်လို့ရပါပဲခင်ဗျဟုတ်ကဲ့ကျွန်တော်တို့ရိုက်ပြလိုက်တဲ့ကားတကားကိုတိုင်းပြည်မှာရှိတဲ့လူကြီးတော်တော်များများကြီးလိုက်တဲ့ခါကျတော့အဲ့ဒီအမေထင်သွားမှဆိုလို့သူတို့ထောက်ပြကြတယ်ကျွန်တော်တို့လက်ခံရမယ်လက်လက်လက်ခံပါတယ်ချက်ချင်းပြင်တယ်ချက်ချင်းပြင်တယ်ဆိုတော့ရိုက်ပြီးသားကားမှပြင်လို့မရတဲ့အတွက်ကြောင့်မလို့အခုအထူးသဖြင့်ဒီကားဒီကားအားကားမင်းကောင်မှအများကြီးပြင်ထားတယ်အများကြီးပြင်ထားတဲ့အပြင်ကိုမှန်တဲ့အတိုင်းသိစေချင်လို့ထည့်ပြောထားတယ်အဲ့တော့ပြည်သက်ကိုရန်လေးစားပါတယ်အားလည်းကိုးပါတယ်ချစ်လည်းချစ်ပါတယ်ကျေးဇူးလည်းတင်ပါတယ်တာယာရမနခင်ဒီမနူထလာရနဲ့အရင်ဆုံးကိုကိုဟန်နိုင်စီရန်လေးကိုဖိုက်ချုံမပြတ်ရအောင်လင်းဖြစ်ပြီးပေါ်ပါသွက်လက်တဲ့ကိုဝင်ဆောင်နေရတီအတွက်ရဲ့အမွှာလေးတွေကိုဝင်ဆိုတော့ကလေးမွေပြီးလဲနုထွက်ကောင်းမီကျမအောင်အော်ဂနစ်ထုတ်ကုန်ဖြစ်တဲ့ကိုကိုဟတ်စေုံစီတောက်ဖြစ်တယ်လေကိုဝင်ဆောင်နဲ့နုတိုင်းမိခင်များအတွက်အကောင်းဆုံးဖြစ်စွက်အဟာရကိုကိုဟတ်ပဲပဲအားရတယ်ပြီးတော့ကျွန်တော်တို့ဒီမြန်မာမောင်သမားတွေဒီမောင်မောင်အကုန်တက်လာတာကိုလည်းဒီစုံစုံလေးလက်လာပြီးတော့တွေ့ရတဲ့အတွက်လည်းအားရဖြစ်တယ်ပေါ့နော်ဒီဇာကားလေးကဒါကျွန်တော်တို့အနေနဲ့ဒါစုံစုံစားစားနဲ့ဒါစပြီးတော့ပထမဆုံးခြေလှမ်းလို့ပဲကျွန်တော်ကတော့ပြောရမှာပေါ့နော်ဒါကျွန်တော်ဘဝရဲ့ပထမဆုံးခြေလှမ်းအနေနဲ့စပြီးအကောင့်တွေပေါ်ကျူးစားတဲ့ဒါမှတ်တိုင်အစာလေးပါအဲ့တော့တော်တော်အားဆိုင်ထားပါတယ်အားပြုထားပါပြည်သက်အနေနဲ့လည်းတော်တော်လေးကိုဒီဇာကားမှာလူလုံးတက်ဆုံးနဲ့ဂိုက်တာအစုံကိုတွေ့ရမယ်ဒူးစမ်းနဲ့ဇာအိမ်ဇာဖွဲ့မှုနဲ့ကျွန်တော်တို့မျိုးစမ်းဇာလမ်းတစ်ခုအမြင်နဲ့ပြန်ပြင်တွေ့ခံစားအောင်ပါပါသို့လူကကျွန်တော်ပါပဲဟိုတရားမင်းညီမျိုးထုတ်လို့ရပါပဲခင်ဗျာဒီလိုပါကျွန်တော်တို့ကရင်းနေရလဲပဲကျွန်တော်တို့ဒီကိုယ်တွေရုံးခံခဲ့ရတဲ့ပြည်သူတခြားပါဘုံဘောလုံးအောင်သုံးခဲ့ရတာလည်းမရှိဘူးတကယ်ကြီးကြီးမားမားဟိုလုပ်ခဲ့ရတယ်ကျွန်တော်တို့ဆရာဦးမင်းကြီးကလည်းတော်တော်ဘုရားအကြောင်းအရာတစ်ခုဇာလမ်းတစ်ခုကိုမကုန်သင့်တာမကုန်အောင်စစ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 ်နဲ့လုပ်ခဲ့တာပါလုပ်ခဲ့လို့လည်းကျွန်တော်တို့ကျောင်းကဘာတို့ဘာတို့အဆောက်ပါနော်လုပ်ငန်းတွေအပ်ခဲ့ကြတယ်လုပ်ခဲ့လို့ဆရာမရှိတဲ့နောက်ပိုင်းမှာလည်းဆရာရဲ့တပည့်တွေပဲဆိုပြီးတော့လုံကြီးရေးသားပြန်အပ်တာအဲ့ဒါအဓိကဘာလဲဆိုတော့ကျွန်တော်ဘက်ကလည်းပုံဒီဘက်ကိုအများတန်းဟောပေါ့ကြည့်ပါလားမကုန်သေးတာမကုန်အောင်ကြည့်ပါလားရန်ဟောဖြစ်တာမျိုးကြီးကြာမှာပါဒါလေးတော့ဖြတ်ပြီးတာဒါလေးတော့လုပ်ပြီးပါအခုကျွန်တော်တို့ကင်မရာတွေတိုးတက်လာတယ်အက်ဒစ်တွေတိုးတက်လာတယ်နောက်ပိုင်းမှာကျွန်တော်တို့ဒါလေးတွေတော့ပဲတောင်းဆိုပြန်ပြီးတာ channel ဘိုင်းမှာတော့ဟိုအကြီးရမှဒီအကြီးရမှလည်းလုပ်ခဲ့ပြီပါခွန်နီးတူတာပဲနောက်တစ်ခုကအိုခစ်တဲ့ဟောလေကျွန်တော်တို့ရဲ့ခံယူချက်ကကိုယ့်ရဲ့ဇလန်းလက်ပြီးပုံပေါ်မှုအားကောင်းခဲ့လို့ရှိလို့ရှိရင် channel တွေကပြည်သက်ကဟိုခွလွန်းနားလည်ပြီးကြည့်မှာပါဆိုတော့စိတ်နဲ့ကျွန်တော်တို့ကအများတန်းပဲဟိုဟော quality ဆိုတာကဟိုအယုံဘိုင်းဆိုင်ရာတန်လန်းဆိုင်ရာသူများတွေအများကောင်းနေစင်မှာမကောင်းခဲ့ပြီမှာဇလန်းမှန်ကောင်းအောင်ပြောရတယ်အခုကျွန်တော်ညီproduction လုပ်တဲ့အချိန်မှာကျွန်တော်တို့ကလူမျိုးကြီးကိုလို့လို့ကိုနေဖြစ်နေဆိုတာမရှိပါဘူး။ဒီနေ့ရောက်လာတဲ့ဒီလူပညာတိုင်းဝန်အနေထားနဲ့ပါဝင်မဲ့လူတွေကြီးပဲအဲ့ဒါကြည့်နေပြီးတော့ပြည်နေ။အကောင်လေးဖြစ်အောင်လည်းနေကြည့်တယ်။တကယ်အားစိုက်ထားပါတယ်။ကျွန်တော်တော်တော်အလူပညာတမလူသိတယ်ပဲဗောနော်။အလူပညာတမတော်တော်များများနဲ့ဒီဇက်လန်းကိုအားစိုက်ထားတယ်။ဇက်အင်ရလည်းကျွန်တော်တို့ညီကိုညီယောက်ကလွန်ခဲ့တဲ့ဒီဇက်ကနှစ်နှစ်လောက်တည်းကွာဒါတတိတဲပြီးစပြီးတော့ဒါဟိုတိဖြစ်ထားတာဗောနော်။ပုံကျန်းဆွဲထားတာ။အခုတော့ပုံချောအဆင့်ရောက်ပြီကျွန်တော်မနေ့ပြန်စပြီးတော့ရိုက်အသက်သွင်းတော့မှာပေါ့နော်အဲ့တော့ဒီဇက်လေးကလည်းတမယူးချက်ဆန်မဟုတ်ပါဘူးဒါမီးယားဆန်ဆန်နဲ့ကျွန်တော်တို့တော်တင်းပေါ့နော်ပိတက်ကြည့်ကောင်းမဲ့ကျော်ပြေမှုရတ္တကိုပေးနိုင်မဲ့ဇက်မျိုးလေးအဖြစ်ကျွန်တော်တို့မယူးတန်းဆန်တူတော်ဇက်လေးအဖြစ်ဖန်တီးအားထိုက်ထားပါတယ်ဟုတ်အဲ့တော့ဒီကားမှာပါတဲ့လူတွေရောဒါရိုက်တာတွေရောဇက်ကူကြည့်ရှုအားပေးခြင်းအဖြစ်ဘယ်လောက်ဒီကျွန်တော်တို့ဒီဇက်ပုံမှာပေါ့နော်ဖန်တီးထားတဲ့ဆိုတဲ့ဟာကိုသူသားမှုအောင်မြင်အောင်ပါပါလူမြကြီးရှော့ပေးတာပေါ့။အော်တရားမင်းကြီးလုံးပါပါဆိုတော့လေကျွန်တော်ဒါဟိုမိသားစုလိုအလုပ်လုပ်ခဲ့တဲ့လူတွေပဲ။လူမြသမားတွေဆိုတာကတော့ဒါပြောလို့ရှိရင်ဒုတိယမိသားစုပဲကျွန်တော်တို့ကအပြင်ပါလေ။အိမ်မှာပြန်ရောက်တာကိုမိသားစုကပထမဖြစ်ရတယ်။ဇက်ကွင်းမှာသူတို့နဲ့ကျွန်တော်တို့ကဘဝတွေကျွန်တော်မင်းရဲ့အချိန်ကြီးကြ။ကျွန်တော်တို့ကဒီအလုံးနဲ့ပဲရောက်ရောက်အသက်မွေးဝမ်းကြောင်းပြီးပြီးတော့ယက်တီလုတ်ကင်လာတော့လေဒုတိယမိသားစုပဲခေါ်မှာ။အဲ့ပုံမှာကိုထားတဲ့စေတနာပေါ့နော်။ကိုမယူသားမမှန်ကန်လို့ရှိရင်တော့ဒီစေတနာကတံပြန်ပြီးတော့ကိုညှူးရမှာမဟုတ်ဘူး။အဓိကစေတနာအရင်ခံကောင်းရမယ်။ဟိုယူသားရမယ်။စူးစမ်းရမယ်ပေါ့နော်
ไอ้ปู่มามาตูรู้ว่าป้องซี้ลาจ๋าเลยจีบาจีตูပြီးတော့အဲကျွန်တော်ထားလို့မယ်ဆိုလို့ချင်းအဲသူကလည်းထားလည်းလုပ်ပြီးမယ်ไอ้ปู่มามาอนุปัญญาจี้ရဲ့လို့ကျွန်တော်တို့ကမပြီးရိုက်တာတော့မရှိဘူးထိုက်တင်တဲ့အမှုပညာပေးကျွန်တော်ပေးရိုက်တယ်တချို့ဆိုလည်းကူညီပေးကြတယ်ထိုက်တင်တာတစ်ခုချော့ပြီးကူညီပေးကြတယ်အဲ့တော့ဒါကကျွန်တော်တို့ဟိုအမှုပညာသမားအချင်းချင်းဝိုင်းဝန်းကူညီမှုအားလေးကိုပေါ့နော်ဒီကျွန်တော်အခုထုတ်လုပ်တဲ့ဒီဇာတ်လမ်းအတွက်မှာစမြင်ရတာပဲသူတို့အထုံလေးတူတာပဲတခြားလုပ်မဲ့ဒီညီကောင်မောင်နှမတွေလည်းလေကျွန်တော်တို့မျိုးလေးပေါ့နော်ဟိုတက်နိုင်တဲ့အားလေးနဲ့ကျူကျူစီးစီးညီညီညွတ်ညွတ်နဲ့ယူယူသားသားဖြောင်းဖြောင်းမှကျူကျူသားသားလေးအကောင့်ထဲပေါ်ချိန်လန်းစသည်ချင်းလေဒါကတော့ကျွန်တော်ကတော့နံပါတ်1ချိန်လန်းစခြင်းအကောင့်ထဲပေါ်ခြင်းပေါ့အရင်ကအမှုပညာသမားကအစိတ်နှုတ်ကြတယ်တဘိုးလွယ်တယ်အဲတခါလေဟိုတာမန်လူနဲ့မတူကြဘူးအဲကြောင့်ပြိဿချင်းခင်မှုအားကအမှုပညာသမားကတာမန်လူနဲ့မတူရကြတာပေါ့နော်အဲ့ပုံမှာခုနကျွန်တော်ပြောဆိုစေတနာလေးတွေတကယ်ပြီးစိတ်ရင်းမှန်ထားခစ်ကြီးအကျိုးပေးမြန်နေပြီကုသိုလ်အကုသိုလ်တကယ်အကျိုးပေးမြန်နောက်ဘဝမကူဟိုနောက်နှစ်တော့မကူကြဘူးတခါတလေကဲလာပိုင်းရက်ပိုင်းနေတော့အကျိုးပေးမြန်နေတဲ့ခစ်အဲ့ပုံမှာအကျိုးပေးကစိတ်ဖြူလို့ရှိရင်စေတနာကောင်းလို့ရှိရင်ကြိုးစားမှုမှန်ကန်ရင်နေရာတနေရာတော့ဟိုတနေရာပြီးတနေရာတော့ဆက်နှမ်းနေနိုင်ပါပဲအဲ့တော့ကျွန်တော်အကြံပြုချင်ပါတယ်ဒီလိုမျိုးလေးကျွန်တော်တို့သူ့အစီအစဉ်လုံနိုင်အောင်လဲနောက်ဒါညီကောင်မောင်နှမတွေလည်းလုံကြပါဘာကြောင့်လဲဆိုခေတ်ကာလအချိန်တွေကကျွန်တော်ပလက်ဖောင်းနေတယ်လေဒါ online မှာလည်းကျွန်တော်တို့ဒါပလက်ဖောင်းကပြလို့ရနေပြီ channel တွေမှာလည်းပြလို့ရပြီဒီစားကားကလည်းကျွန်တော်တို့ကရိုက်ပြီးတာနဲ့ဒီ channel တွေလည်းသွားမှာပဲ online platform တွေလည်းသွားမှာပဲ application မှာလည်းပေးမှန်လိုင်းတွေလည်းပြမှာပဲအဲ့ရနေတော့ပြန်ငွေရှာပြီးတော့ကျွန်တော်တို့ဝယ်ဖြစ်ရတာပေါ့နော်ပြန်စုရတာပေါ့ပြစားနေနေရအဲ့တော့အဲ့ဒါကိုဟိုမဖြစ်ပါနဲ့အဓိကကစီးလုံးညီညီမှုအားနဲ့ကိုလုံးနိုင်တဲ့အားလေးပေါ်မှာအကောင်းဆုံးဖြစ်အောင်ဒါလုပ်ပြအောင်လုပ်ကြပါအဲ့ဒါဆိုလို့ရှိရင်သူ့မှာတနိုင်ရှိအောင်သွားပါလိမ့်မယ်ဒါကျွန်တော်အကြံပြုနေတဲ့စကားလေးပါပေါ့နော်လက်ခံပါတယ်ပြည်သက်ကိုညာလို့လုံးဝမရပါဘူးပြည်သက်ကတိတ်ပြီးတော့ချစ်စရာကောင်းတယ်တိတ်ပြီးတော့လည်းကြောက်စရာကောင်းပါတခါတခါကြားလို့ရှိရင်ပြည်သက်တယောက်ကနေပြီးကိုယ့်ရှိကိုရေးလိုက်တဲ့ message လေးတစ်ချောင်းကတော်လို့စရာကောင်းကြောက်ဖို့ကောင်းပါရိုးသေးသေးလေးလေးစားစားပါပဲဆဲချင်းဆိုချင်းမရှိပါဘူးဥပ္ပိုလ်ကျော်ကြီးဒါမဟုတ်ဘူးလားလို့ပြောလိုက်တဲ့ချိန်မှာသူတို့အမှန်တရားကိုပြောပြကိုကရေးလိုက်မိတာကိုသိတဲ့အတိုင်းရေးတာနော်တိုးတော့မှားသွားတယ်ဆိုတဲ့ကြောင်ငါချင်းနေရင်ကြီးွားဟာဟုတ်သွားပဲမြန်မြန်ဆန်ဆန်စာအုပ်တွေပြန်ရှာလေးလာလိုက်ပြောမှအဲ့တော့သူတို့တွေကအမှုအမှန်မဲ့ကြီးနေကြတဲ့လူရှိသလိုအမှုအမှန်မဲ့ကြီးတာမဟုတ်ဘဲနဲ့ဟိုကျွန်တော်တို့မှတ်ပါတယ်သူတို့ပြောတာကျွန်တော်တို့ရိုက်ပြလိုက်တဲ့ကားတကားကိုတိုင်းပြည်မှာရှိတဲ့လူကြီးတော်တော်များများကြီးလိုက်တဲ့ခါကျတော့အဲ့ဒါမှထင်သွားမှဆိုလို့သူတို့ထောက်ပြကြတာကျွန်တော်တို့လက်ခံရမယ်လက်လက်လက်ခံပါတယ်ချက်ချင်းပြင်တယ်ချက်ချင်းပြင်တယ်ဆိုတော့ရိုက်ပြီးသားကားမှပြင်လို့မရတဲ့အတွက်ကြောင့်မလို့အခုအထူးသဖြင့်ဒီကားဒီကားအားကားမင်းကောင်မှအများကြီးပြင်လာတယ်အများကြီးပြင်လာတဲ့အပြင်ကိုမှန်တဲ့အတိုင်းသိစေချင်လို့ထည့်ပြောထားတယ်အားကြောင့်ပြည်သက်ကိုရန်လေးစားပါတယ်အားလည်းကိုးပါတယ်ချစ်လည်းချစ်ပါတယ်ကျေးဇူးလည်းတင်ပါတယ်ဇာကားနဲ့ပတ်သက်ပြီးအာကမင်းကောင်ဆိုတဲ့ဇာကားကတော့ကျွန်တော်တို့ဂမ်ဘီယာဇာတ်လို့ပြောလို့ရတယ်သူ့ပေမဲ့ဂမ်ဘီယာဆိုတဲ့အကြောင်းအရာကိုအဓိကမထားဘဲနဲ့တခြားပေါ်တော့ကျွန်တော်တို့ဟိုပိဋကကိုကျွန်တော်တို့အနေနဲ့မတင်ဆက်ရသေးတဲ့ရတ္တအစုံကိုကျွန်တော်တို့ဒီမှာပေါင်းစုထားပါတယ်ဒါကြောင့်မို့ဩဟိုအဖက်တွေပြေဦးမှာလားဟိုဟာတွေတရားရင်နဲ့ဟိုအောက်တွေအောက်လမ်းတွေထက်လမ်းတွေပြရဦးမှာလားဆိုတော့ဒီလိုမမြင်ပါနဲ့ဒီဇာကားလေးကဘွေးကုနာပြောသလိုကျွန်တော်အသိပညာပေးရောပြောပြမှုရတ္တဝမှုအစမ်းလေးရောဖြစ်အောင်ဒါစီတင်ပြီးတော့ကျွန်တော်တို့ရိုက်ကူးတာပါဒါကြောင့်အာဃဆိုတာကတော့လူစန်းကောင်းပေါ့နော်မင်းကောင်းကတော့နာမည်အဲတော့လူစန်းကောင်းတယောက်ကဒါဇက်ပေါ့ဒါစီဇန်1ပေါ့နော်18ပိုင်းပြီးရင်ပြီးတဲ့အားပေးလို့ရှိရင်ကျွန်တော်တို့ကဆက်ပြီးတော့ဒီဟာကိုသူရဲ့ဖြတ်သန်းမှုအကြောင်းတွေကိုဆက်ပြီးဆက်ပြီးတော့ကျွန်တော်တို့ကဇက်ကိုရှည်ရှည်ဆက်ပြီးတော့သွားမယ်ဒါပလန်ရှိပါတယ်အပီဆိုဒ်ဒီကိုကျွန်တော်တို့18ပိုင်းပေါ့နော်အဲ့မှာလည်းကြည်ကောင်းအောင်တကယ်မျော်လင့်လို့ဟိုပြည်တဲ့တတတာဖြစ်အောင်လည်းကြိုးစားသွားမှာပါအဲ့တော့ပြည်တဲ့ဒီကျွန်တော်တို့ကိုအရင်ဆုံးဒီတိုင်းကအရှိကအားပေးခဲ့တဲ့လူမျိုးပဲဒီအာကမင်းကောင်လည်းဆက်လက်အားပေးကြပါဦးကျွန်တော်ဒီကိုလျော်ပါဒီကနေ့မြေတာခရီးခံပါတယ်